တဲလေးတို့ဒီနေ့ကတော့အိမ်မှာမတို့မိသားစုဝန်ထမ်းနေစားဖို့ဒီမှာဘာချက်လဲဆိုရင်ပြမယ်နော်ဓာတ်နုံရဲ့ဟင်းချိုပါဒီထက်မှာဟိုကပါလေကင်းမုံညုံလေးလည်းပါတယ်ကျုံကြဆန်လေးနဲ့ပြီးတော့ငရုတ်ကောင်းလေးပတ်ထားပါတယ်ရှင်ပြီးရင်ဒီမှာငချင်းတုံးနေမယ်ချင်းတုံးနေမယ်မှာကစွန်းရဲ့ကြော်နဲ့ဒီနေ့ကတော့ဒီဘက်မှာတော့အတိုးမြုပ်တင်မလိရမချိုးအသေးပြုတ်ထားတာဒါချက်သွန်တုတ်ကလေးတော့ဒါသမီးအတွက်မနေထားတာညစ်ပတ်နေဟုတ်ခုနအားရပတ်နေလိုက်တာချက်သွန်တုတ်တော့ငချင်းတုတ်စားမရတော့အဲ့တော့ငချင်းတုတ်ကလေးကိုဒီမှာချက်သွန်လေးနဲ့နန်းနန်းမင်းလေးနဲ့ဒါငချွန်အောင်ဖြစ်ကုန်ပြီငချင်းလက်ဆောင်ရတာတော့ထပ်ဝယ်လိုက်တာပေါ့နော်ကိုရဲ့အိမ်မှာငချင်းတုံးရင်အနေဆုံးကတော့ဒါမနက်စာပေါ့နော်တမနက်စာဟိုဟာတော့ပေါ့၄-၅တော့လောက်တော့တုတ်ရတယ်ဒီမှာဒီနေ့ကတော့တနေ့ကိုတဲလေးတို့ဘာတွေချက်ရမှန်းမသိခေါင်းကြီးကြိုက်တယ်စဉ်းစားနောက်ဆုံးအဲ့ဒါမှာတနုံရဟင်းဂျိုးမချင်းရတက်တယ်လေတနုံရကပြပောင်ကြတဲ့ခါကျတော့အဲ့လိုလေးအိုက်ဖက်အောင်လှုပ်ရတာကစုံရကြော်ဆိုလို့အရင်ကြိုက်ကြတယ်အင်းကသမီးတို့ကတော့သူငချင်းတုတ်စားမရတော့တက်တုံတုတ်ကလေးတုတ်ပေးထားတာချက်သမီးလေးနဲ့နင်လွန်းနဲ့နင်တနေ့ဘယ်နဲ့စားပြောလွန်းနဲ့တော် तू ကမီးဖို့ကြောင့်မအကုန်တာဝန်ယူထားတာအဲ့တော့ तू စိတ်တိုင်းကြအိမ်မှာမီးဖို့ကြောင့်အကုန်လုံးဒါအညိုကတာဝန်ယူထားတာပါ तू ကကိုအနားမရှိရင်လောက်တာအကုန်မှန်တယ်ကိုအနားရှိရင်အကုန်မှားတာမမအနားရှိရင်အကုန်မှားတယ်ချီတုံလက်တုံနဲ့မတာငါချင်းတုတ်ကလေးလုံးဝရှယ်တဲလေးတွေဒါကိုပင်စိမ့်ကြိုက်တဲ့သူရှမ်းနန်းကြိုက်တဲ့သူအဲ့လိုမျိုးလေးထည့်စားကြပါအင်းကအဖေကတော့ငါချင်းတုံးရင်ပင်စိမ့်လေးကြိုက်တယ်ဖေရန်တတိယဒါပေမဲ့အဖေကျူးလို့မရဘူးကျူးလို့မရလိုလိုက်လို့မရဘူးတွေးအဖေကငါချင်းတုံးနဲ့ပဲဟင်းနဲ့တအားကြိုက်တာတော်ပဲမလားမတက်တော့တော်ပဲဒီနေ့လေးတော်ပဲနော်ဝါဟင်းငါလေးမှုေးပါဟင်းငါလေးကောင်းလိုက်တာလို့ငရုတ်ကောင်းလေးတော့ကောင်းလိုက်တာကြာစံလေးနဲ့ကောင်းလိုက်တာ share ပဲတဲလေးတွေဒီမှာပစုံရဲ့ကြော်လေးကလည်းလုံးဝ share ကဲစားကြပါအောင်ထမင်းမင်းတော့